ဘဲမင်္ဂလာပါမြန်မာနေဝက်ကကျူဆူပါတယ်ဒီနေ့မှာတော့အားလုံးအတွက်ကိုဆရာမင်းမြတ်သူရာရဲ့မောမခယတနာတတ်ရဲ့အပိုင်းရှိကိုစီစဉ်တက်ဆက်ပေးပါမယ်ကျွန်တော်တို့စီစဉ်တက်ဆက်သူမင်းသွေးမူပါကျွန်တော်တို့ channel ကို subscribe လုပ်ရသေးရင်လည်းလှုပ်ထားပေးဖို့တောင်းဆိုချင်ပါတယ်နော်အတက်တင်တိုင်းသိနိုင်ဖို့အတွက်ကလည်းဘေးနားခေါင်းလုံးလေးကိုလည်းနှိပ်ထားပေးဖို့လိုပါတယ်ခင်ဗျာအဲ့တော့စီစဉ်လေးစပါမယ်မိုးဒီဟာငပြောသီးတွေကိုတောင်းကြီးတွေနဲ့တည်ပိုးနေကြတဲ့လီထူးသားတွေကိုကြည့်ပြီးတော့တစုံတရာကိုသတိထားမိတယ်။လီထူးသားတွေရဲ့လက်မောင်းမှာအလုံးကိုသိငယ်တဲ့အနီရောင်မွေရုပ်လေးတရုပ်ကြီးထူးသားတော်ကိုတွေ့ရတယ်။ရွာကန်တစ်ခုမှာစိုက်ခဲ့ပြီးတော့လှေကြီးကိုပြင်နေသူတွေဟာမမျော်လင့်ပဲနဲ့လှေထဲကိုရေယူလာလို့ကန်းကတ်လိုက်ပုံရတယ်။၎င်းတို့ဟာလှေကိုတဏီကုန်ပြုတ်ပြင်ပေမဲ့လည်းမပြီးတဲ့အတွက်ကန်းပေါ်မှာရွတ်ပြင်တဲ့ထိုးပြီးတော့အိတ်ဆက်ဖို့လုပ်ကြတယ်။မိုးဒီဟာအဲ့ဒီညနေဆောင်အချိန်မှာမိုးဒီဝီရဲ့အိမ်ကြီးကိုတင်မောဒီအမဲ့တလုံးလက်ဆောင်တော့ဖို့ကိုလုံနေတယ်အဲ့ဒါကိုကြည့်ပြီးတော့လှတူကတင်မောဒီတွေပါတယ်တော့ဖို့တဲ့အဆင့်ရောက်နေပြီလားပန်းလူတည်ရင်တော့သူဝန်သူနေပါဦးမယ်ကွာဘာလဲမင်းကငရက်နှကောင်ဖမ်းနေတာပေါ့မဟုတ်ပါဘူးကွာ तू ကတင်မောဒီအရင်ကြိုက်တယ်ရိုက်လာပို့ပေးပါလို့ပြောဘူးလို့ပါမိုးဒီဝီရဲ့အိမ်ကြီးကိုရောက်တဲ့အခါမှာလူပုလီနှစ်ယောက်ကိုတွေ့ရတယ်ခင်ဗျားတို့တခင်မနဲ့တွေ့ကြလို့ပါလူပုလီနှစ်ယောက်ဟာမိုးဒီကိုရှေ့နောက်ညှက်ပိတ်ပြီးတော့အိမ်ကြီးထဲကိုခေါ်ဆောင်သွားတယ်အိမ်ကြီးထဲမှာတော့စန္ဒယာတီးနေတဲ့မိုးဒီဝီကိုတွေ့ရတယ်မိုးဒီဝီရဲ့ခွေးသုံးကောင်ကတော့အနားမောင်ပုတ်ပြီးတော့မိုးဒီကိုစောက်ကြည့်နေကြတယ်တမောဒီလာပို့ပေးတာလားထင်တော့ထင်သားပဲရှိရဲ့ချက်အတွက်ပစ္စည်းတမျိုးမျိုးတော့လာပို့ပေးမယ်လို့ကျမနဲ့တီကျွမ်းတဲ့ယောက်ျားတိုင်းယောက်ျားတိုင်းဟာလက်ဆောင်တမျိုးမျိုးတော့ရှင့်လိုပဲပို့ပေးလေရှိတယ်ဒီမှာခမည်းတော်မယိုးသားတဲ့သဘောနဲ့နောက်ပိုးပြီးတော့လာပို့ပေးတာမဟုတ်ဘူးတင်မောဒီကိုခမည်းကကြိုက်တယ်ရရင်စားတင်တယ်ဆိုလို့ပြောခဲ့တာခမည်းမေ့နေပြီလားထားပါတော့ရှင်အချို့သောယောက်ျားတွေဟာရှင့်လိုပဲရှယ်ရယ်ရန်တက်တယ်ဒီမှာခမည်းပါတာဘလောက်လှလှကျုပ်စိတ်မဝင်စားဘူးကျုပ်ကလည်းချစ်သူရှိရဲ့နောက်နေ့ကျရင်လက်ထပ်ကြမယ်ဆိုတာခမည်းသိရလားရှင်ကတော့ကျမတွေ့ဘူးတဲ့ယောက်ျားတွေထဲမှာအဆက်အကြီးဆုံးပဲကဲဒါလေးထားပါတော့ရှင်တင်မောဒီလာပို့ပေးတဲ့အတွက်ရှေ့ကိုကျမသမင်းကျွေးခြင်းနဲ့ကျမရဲ့တပည့်တော်လူပုလေးတွေကသမင်းဟင်းချက်ပြုတ်တဲ့နေရာမှာပြန်ဆန်ရှားပဲမစားတော့ပါဘူးဗျာပြန်တော့မယ်မိုးဒီကအဲ့လိုပြောပေးမယ်လေမိုးဒီဝီကမိုးဒီကိုတားတယ်တားလို့မရတဲ့အခါမှာဩရှေ့ကိုမေးစရာရှိတယ်ကန်းလာမှာရပ်ထားတဲ့ရွက်လေကြီးကရှင်တို့ရွာပါပဲလားမဟုတ်ဘူးကျတို့ရွာနာရောက်ကန်ဒီမှာလှေပြက်လို့ဝင်ပြင်းနေကြတာသူတို့လှေပေါ်မှာဘာတွေပါလဲအဲ့ဒါကတော့ကျုပ်လည်းမသိဘူးဗျကျုပ်ချံကိုတော့ငပြောသီးနဲ့အသီးနှံတွေလာဝယ်တယ်ပြီးတော့ရွာလေးကကုံစုံဆိုင်ကိုလည်းတွားပြီးတော့ဝယ်ကြတယ်ဒီလူတွေကိုကြည့်ရတာတမျိုးတော့တမျိုးပဲလက်မောင်းမှာလည်းအနီရောင်မွေရုပ်လေးတွေထိုးထားတယ်ဘာလက်မောင်းမှာမွေရုပ်လေးတွေကိုရေးထားတယ်ဟုတ်လားအဲ့ဒါဆိုရင်မွေတွေကလိုက်လာပြီပေါ့ဟုတ်ကျမတို့ကိုခြေရခံမိသွားပြီပေါ့ဆိုပြီးတော့လူပုလေးနှစ်ယောက်ဘက်ကိုလှည့်ပြောတယ်လူပုလေးနှစ်ယောက်ကလည်းလှလှရွရွဖြစ်သွားကြပြီးတော့စပွဲခုံပေါ်မှာရှိတဲ့နှလုံးပြူးတနက်နဲ့လက်ကိုကောက်ကင်လိုက်တယ်မိုးတိကလည်း၎င်းတို့ရဲ့အမူအရာကိုကြည့်ပြီးတော့နားမလည်နိုင်တဲ့ပုံစံနဲ့ဘယ်ကမွေတွေလဲခင်ဗျားတို့ ਨੇ ဘလို့ရန်ညူးရန်စရှိလို့တော့ဒီအကြောင်းတွေကိုအရှင်းကိုအခုပြောပြမယ်ရှင်ကျမရဲ့အိမ်မှာပဲညှိအိတ်လိုက်ပါပြီးတော့အရှင်းတငယ်ချင်းစိတ်မပူအောင်ကျမအကြောင်းကြားပြပါမယ်ညှမအိတ်ပဲ ਨੇ ပြောလို့မရဘူးလားမဟုတ်ဘူးအေးအေးစိစိပြောပြချင်လို့ပါပြီးတော့ရှင်ကျမတို့အိမ်မှာပဲညှစာစားလိုက်ညှစာစားပြီးရတဲ့ဒီအကြောင်းကိုရှင်ကိုကျမပြောပြမယ်အကြောင်းစုံကိုသိရင်အရှင်ကျမကိုအကူအညီပေးရမယ်။
မော်ဒီဟာသူမရဲ့စိတ်မချမ်းမြေ့တဲ့အမှုရာကိုကြည့်ပြီးတော့မငင်းတော့ဘဲနဲ့ညအိပ်ဘူကိုဆုံးဖြတ်လိုက်တယ်။လှသူကတော့တယောက်တည်းအိပ်ရင်တရေကြောက်တတ်တာကြောင့်လဲဘလို့အိပ်မှာလဲဆိုတာမသိပါဘူး။အဲညမှာလူပုလေးနှစ်ယောက်ရဲ့ဖဖွေရာချက်ပြုတ်ပြီးတဲ့သမင်းဝိုင်းမှာမိုးဒီဝီနဲ့သမင်းလက်စုံစားခဲ့တယ်။သမင်းစားပြီးတဲ့အခါမှာအိမ်ကြီးရဲ့အပေါ်ထပ်ဝရန်ဒါကိုတက်ကြတယ်။လူပုလေးနှစ်ယောက်နဲ့ခွေးကြီးသုံးကောင်ဟာလုံခြုံရေးအတွက်စောင့်ချက်နေကြတယ်။မိုးဒီဝီဟာလာမင်းကိုမော့ကြည့်ပြီးကျမအိန္ဒိယပြည်မှာကြောင်းတက်ခဲ့ဆိုတာအရှင်းကိုပြောပြခဲ့ရနော်အဲ့တုန်းကမဟာရာဇာတွေရဲ့အသားတွေနဲ့မင်းဆိုးရာဇာတွေအတော်များများကကျမကိုချီးရေးဆိုခဲ့တယ်ကျမကိုတဲကြီးမဲကြီးပိုးပဲတဲ့သူတွေထဲမှာမြမပြည်ကမောင်မောင်ကြီးဆိုတဲ့လူကတော့အဆူဆုံးပေါ့သူကလည်းနေရတော့မဟုတ်ဘူးမြင်ကုန်းမြင်းခုန်တိုင်းမင်းသားရဲ့အဆက်အနွယ်တယောက်ပဲသူကအဲ့ခံပွဲအတော်များများမှာစန္ဒယာတီကောင်းလို့နာမည်ကြီးတယ်။ကျမနဲ့သူနဲ့ကအဲ့ခံပွဲတစ်ခုမှာယင်းဒီကျွမ်းဝင်ခဲ့တယ်။အဲ့ချိန်ကစပြီးတော့သူကကျမကိုတဲကြီးမဲကြီးစပြီးတော့ပူပန်းတော့တာပဲ။မိုးရီဝီဟာပြောရင်းနဲ့ကိုစကားကိုခဏရပ်ထားလိုက်တယ်။ထိန်ထိန်တာနေတဲ့လာမင်းကြီးကိုမော့ကြည့်ပြီးတော့တက်ပြင်းချပါတယ်။ပြီးတော့စကားကိုဆက်ပြောပြန်တယ်။အဲ့တော့ကကျမကငယ်သေးတော့အပိုးပဲနဲ့လူတွေများတာကိုဂုဏ်ယူခဲ့တယ်ပျော်လဲပျော်ရွှင်ခဲ့တယ်ကျောင်းမှာကျမနဲ့ခင်မင်နဲ့မစ္စတာဆင်းဆိုတဲ့ကျောင်းသားတစ်ယောက်လည်းရှိတယ်သူနဲ့ကျမနဲ့ကကျောင်းမှာအသွေးဆုံးပေါ့မောင်မောင်ကြီးကမစ္စတာဆင်းနဲ့ကျမပေါင်းတင်တာလုံးဝမကြိုက်ဘူးမစ္စတာဆင်းကကျမကိုချစ်ကြိုက်နေတယ်လို့သူကထင်တယ်ဒါပေမဲ့လည်းမစ္စတာဆင်းကကျမကိုရိုးရိုးခင်တာပါမောင်ကြီးကကျမကိုအကျဉ်းချင်းတားတဲ့ကြားကကျမဟာအဲ့ခံပွဲတစ်ခုမှာမစ္စတာဆင်းနဲ့တွေ့ပြီးတော့ကမိတယ်အဲ့ဒီညကသူဒေါသကြီးရောက်လာပြီးတော့ကျမကိုကျိန်းမောင်းတယ်ကျမကလည်းရှင်နဲ့ကျမဘာမှမဆိုင်ဘူးဥစ္စာလာမပြီးနဲ့လို့ပြန်ပြီးတော့ရန်တွေ့ခဲ့တယ်အဲ့ချိန်မှာမောင်ကြီးရဲ့ပါးစပ်ကနေလှုပ်ခနဲ့ထွက်သွားတဲ့စကားကတော့မစ္စတာဆင်းကိုမွေးကြိုက်တော့မယ်တဲ့နောက်တစ်ပတ်လောက်အကြာမှာမစ္စတာဆင်းဟာသူ့ရဲ့အခန်းထဲမှာပဲသူများတက်တာခံလိုက်ရတယ်။တက်တဲ့လက်တွေမပူအပ်ခဲ့ဘူး။နောက်ဆုံးမှာပလေးအဖွဲ့ကတရားခံရှာမရတာနဲ့အမှုပိတ်လိုက်ရတယ်။မစ္စတာဆင်းတည်ဆုံးပြီးတဲ့နောက်မှာမောင်မောင်ကြီးနဲ့ကျမပြဿနာတွေနေတိုင်းဖြစ်ခဲ့တယ်။အဲ့ခံပွဲတစ်ခုမှာမောင်မောင်ကြီးကကျမနဲ့တွေးကြရင်နဲ့ကျမကိုနမ်းမှုကြိုးစားတာနဲ့သူ့ပါးကိုကျမရိုက်ခဲ့တယ်သူကလည်းဒေါသကြီးနဲ့မင်းကမြမလူမျိုးအချင်းချင်းကိုမျက်နှာသာမပြီးဘဲနဲ့တိုင်းတစ်ပါးသားကိုအထင်ကြီးတဲ့မင်းမလို့ကျမကိုဆွဆွေးတယ်တခါပျော်ပွဲစားထွက်တဲ့အဖွဲ့အဖွဲ့နဲ့လိုက်သွားတော့ကလည်းသူကအဲ့ဒီအဖွဲ့မှာမရမကလိုက်ပြီးတော့တောဆက်မှာကျမကိုစော်ကားဖို့ကြိုးစားတယ်ကျမကလည်းကပွဲညားဆပ်ပြီးတော့မမောင်ကြီးရဲ့အန္တရာယ်ကိုကြိုတင်ပြီးတော့တွတ်ဆမိတဲ့အတွက်ချက်လုံးပြုတဲ့နဲ့ဆောင်ထားခဲ့တယ်။အဲ့တော့ကြောင့်လည်းသူကျမကိုစော်ကားလို့မရခဲ့ဘူး။ကျမကမိုးပေါ်ကိုတနက်ထောင်ပစ်ပြီးတော့ချင်းချောက်ခဲ့တဲ့အတွက်လည်းပျော်ဝဲစားထွက်တဲ့ကျောင်းသူကျောင်းသားအားလုံးမမောင်ကြီးရဲ့အကျင့်ကိုတိသွားပြီးတော့ဝိုင်းပြီးတော့ရှုတ်ချခဲ့ကြတယ်။သူဟာအဲ့ညမှာအရှက်ကြီးရှက်ပြီးတော့ကားကိုကမူးရှူထိုးမောင်းပြီးတော့ပြန်သွားခဲ့တယ်။အဲ့လိုနဲ့ပဲလမ်းမှာကားတိုက်မှုဖြစ်ပြီးတော့သူဆုံးသွားခဲ့တယ်။မိုးဒီဝီဟာအဲ့လိုပြောရင်းနဲ့သူ့စကားကိုရပ်လိုက်ပြန်တယ်။မိုးဒီဟာမောင်မောင်ကြီးဆိုသူရဲ့အချစ်ဆုံးသမားဘဝကိုမြင်ရောင်ရင်းနဲ့ဂိူနာတက်မိတယ်။ပြီးတော့မောင်မောင်ကြီးကသူ့ရဲ့မယူးရဲလုပ်တဲ့အကျင့်စရိုက်ကသူ့ကိုဒဏ်ခတ်သွားခြင်းပဲဖြစ်ပါလေ။အဲ့လိုတွေးတောနေချိန်မှာမိုးဒီဝီကသူ့စကားကိုဆက်ပြန်ပါတယ်။မောင်မောင်ကြီးဆုံးသွားတော့လေကျမလည်းစိတ်မကောင်းပါဘူး။သူ့ရဲ့မကောင်းတဲ့အကျင့်ကသူ့ကိုဒဏ်ခတ်သွားတာပါပဲ။ဒါမဲ့လေသူတေးပြီးတလောက်လောက်ကြာမှကျမနာမည်နဲ့စာတစ်စောင်ရောက်လာတယ်။မမောင်ကြီးရဲ့ဥယျာဉ်တော်ကရေးလိုက်တဲ့ချင်းချောင်းစာပါ။စာတွေကရေးထားတဲ့စကားလုံးလေးတွေကတော့အတော်ကြောက်ဖို့ကောင်းတယ်။မမောင်ကြီးကိုကျမကမာယာနဲ့မြှူဆွဲပြီးတော့အသက်ဆုံးအောင်လုပ်တဲ့အတွက်မွေတွေရဲ့ကလေးစားချေခြင်းကိုခံရမယ်လို့ချင်းချောက်တယ်။တကယ်တော့မမောင်ကြီးရဲ့ဥယျာဉ်တော်က
မကောင်းမှုဒုစရိုက်တမားတွေမွေးပြီးတော့မြန်မာနိုင်ငံကရှေးဟောင်းပစ္စည်းတွေကိုနိုင်ငံသားကိုခိုးထုတ်နေတဲ့လူသူတို့ဘွဲ့ဟာကျမကိုအညှူတီးထားပြီးတော့ကလေးစားချေဖို့လှုပ်ကြတယ်ကျမကြောင်းပြီးလို့မြန်မာနိုင်ငံကိုပြန်ရောက်တဲ့အချိန်ကစပြီးတော့သူ့ရဲ့လက်စားချေခြင်းကိုခံရတော့တာပဲပထမဆုံးလက်စားချေခြင်းခံရတာကကျမရဲ့25နှစ်မြောက်မွေးနေ့ပါပဲသူတို့ဘွဲ့ဟာအလွန်လာတဲ့မွေးနေ့လက်ဆောင်ဘူးကြီးတစ်ခုပို့ပေးခဲ့တယ်မွေးနေ့လက်ဆောင်ကိုကျမရဲ့တငယ်ချင်းတစ်ယောက်ကအရင်ဆုံးဖောက်ကြည့်တော့ဝေဟောက်တကောင်ထွက်လာပြီးတော့ကျမတငယ်ချင်းကိုကိုက်ခဲ့တယ်ကျမရဲ့တငယ်ချင်းဟာမွေစိတ်တက်ပြီးတော့တည်ဆုံးခဲ့ရတယ်ဒီလူတွေကအတော့ကိုရက်ဆက်တဲ့လူတွေပဲရက်ဆက်တာမကဘူးအညိုးအတိတ်ကလည်းအတော်ကြီးကြတယ်ဒီတော့မှပဲကျမရဲ့တငယ်ချင်းမစ္စတာဆင်အိန္ဒိယမှာအသက်ခံရတာသူတို့လက်ချက်ဆိုတာရိပ်မိခဲ့နောက်ဆုံးတော့မွေဖွဲ့ဟာကျမကိုနီးအမျိုးမျိုးနဲ့လှုပ်ကြံတော့တာပဲကျမမြန်မာပြည်ပြန်ရောက်တော့ကျောက်စာဌာနမှာအလုပ်ဝင်ခဲ့တယ်တနေ့တော့ Strand Hotel ကမင်္ဂလာဆောင်တစ်ခုကိုကျမအသွားမှာဟိုတယ်ရှိကိုအချိန်ပြင်းပြင်းနဲ့မောင်းလာတဲ့ကားစီးကကျမကိုဝင်တိုက်ဖို့ကြိုးစားတာကြုံရတယ်အဲ့တော့ကကန်ကြီးလုံးလို့ကျမမတည်ခဲ့ဘူးအေးဝဘက်မှာကျောက်စာလေးလည်လာနေတော့ကလည်းတနက်နဲ့ချောင်းပြစ်တာခံရတယ်အဲ့တော့ကြောင့်လေကျမကကြောက်ပြီးတော့ပလိတ်အဖွဲ့ကိုတိုင်ခဲ့ခက်တာကပလိတ်တွေကလည်းကျမကိုအချိန်ပြည့်ဘယ်ဆောက်ကြည့်နိုင်မလဲပြီးတော့အင်းအားလမ်းမှာရှိတဲ့ကျမရဲ့အိမ်နဲ့ခြံကိုလည်းမီးရှို့တာကိုခံလိုက်ရတယ်အင်ဂျီမီးလောင်တဲ့စိတ်နဲ့ပဲကျမရဲ့ဖခင်ကြီးအသက်ဆုံးခဲ့တယ်။အဲ့ချိန်ကစပြီးတော့ကျမဟာတကောင်ကျွတ်ဖြစ်ခဲ့ရတယ်။ကျောက်စာဌာနကထွက်ပြီးတော့မွေတွေရဲ့အန္တရာယ်ကလွတ်အောင်ဆိုပြီးတော့မြန်မာပြည်အနှံ့မှာပြောင်းရွှေ့ပြီးတော့နေထိုင်ခဲ့တယ်။ဒါပေမဲ့လည်းဘယ်မြို့ကိုပဲရောက်ရောက်မွေဖွဲ့ကကျမနောက်လိုက်ပြီးတော့အန္တရာယ်တွေလိုက်ပေးခဲ့တယ်။ပြီးခဲ့တဲ့နှစ်ကရှမ်းပြည်ဘက်ကမြို့တစ်မြို့မှာသူတို့အဖွဲ့ကကျမကိုအတီးတက်ဖို့ကြိုးစားခဲ့ကျမကတော့ကျမကိုမှအသင့်ဆောင်ထားတဲ့နှလုံးပြူတက်နဲ့သူတို့အဖွဲ့ကိုပြန်ခုခံခဲ့တယ်ပြီးတော့ကျမငားနေတဲ့အိမ်ကိုပြန်အပ်ပြီးတော့ပြေးခဲ့ရပြန်တယ်ကျမရဲ့လက်ထဲမှာပတ်စံရှိလို့တော်သေးတာပေါ့အဲ့ချိန်ကစပြီးတော့ကျမတတိကောင်းပြီးတော့တစ္ဆာရှိတဲ့လူပုလေးနှစ်ယောက်ကိုကျမရဲ့ကိုရံတော်အဖြစ်ငားရမ်းခဲ့တယ်ခွေးနဲ့ကြီးသုံးကောင်ကိုလည်းမုတ်ဆိုးတစ်ယောက်စီကနေဝယ်ပြီးတော့လစ်ကြည့်ပေးခဲ့တယ်။တမျိုးပြီးတမျိုးလှည့်ပြေးရာကနေအခုရှင်တို့ပြီးသုံးကောင်ကိုရောက်ခဲ့ရတာပဲ။အဲ့တော့ဆိုရင်ခင်ဗျားပြောသလိုဆိုမွေဖွဲ့ကအတော်ကြောက်ဖို့ကောင်းတာပဲ။အညိုးအတေးကလည်းအရင်ကြီးရဲ့။အခုရွာပြင်ကကမ်းလှစိတ်မှာရွက်လေကြီးနဲ့ရောက်နေတာမွေဖွဲ့ပေါ့။တေးကြတာပေါ့ရှင်။ဒီလူတွေဒီနေရာထိတောင်လိုက်ပြီးတော့ကျမကိုဒုက္ခပြီးရောမယ်မိုးတီးကလက်တီးကိုဆုပ်ပြီးတော့ကျုပ်တို့ရောမှာဒီလိုလာစော်ကားတာကျုပ်တို့လက်မခံနိုင်ဘူးဒီကိစ္စကိုကျုပ်တို့ခင်ဗျားကိုကူမယ်ဘာမှမကူနဲ့ခင်ဗျားရဲ့အိမ်ကြီးကလည်းရွာထဲမှာရှိအားဆိုတော့ဒီလူတွေရုပ်တည့်ရဲ့အန္တရာယ်ပေးဖို့မလိမ်ဘူးရွာကင်းဖွဲ့ကလည်းရှိနေတော့ဒီမွေရွာထဲကိုဝင်ဖို့မဖြစ်နိုင်ဘူးမွေဖွဲ့ကိုထင်သေးလို့မရဘူးရှင်သူတို့လက်ထဲမှာလက်နဲ့အပြည့်အစုံရှိတယ်ကျွန်တော်တို့မြတ်တိုက်ဟန်ဆောင်ပြီးတော့ကျမကိုအန္တရာယ်ပြုနိုင်တယ်အဲ့တော့ဆိုရင်မွေဖွဲ့ရဲ့လှေကြီးရှိနေတဲ့ကျုပ်ခင်ဗျားအိမ်မှာနေပြီးတော့စောင့်ရှောက်ပြီးမယ်ကျေးဇူးတင်လိုက်တာရှင်ရှင်သာကျမနားမှာရှိနေမွေဖွဲ့ကိုကျမသိမချောက်တော့ဒီတခါတော့သူတို့ဖွဲ့နဲ့သူတေကိုတေတိုက်မယ်မြမပြေနဲ့လှည့်ပြေးနေရတာကျမပင်မဲလာပြီကဲညတော်နဲ့နေပြီရှင်အိတ်ဖို့အခဏခဏကျမစီစဉ်ပေးမယ်မိုးတီဝီဟာအဲ့လိုပြောပြီးတော့မိုးတီကိုအင်ကြီးအပေါ်ထက်ကအခဏခဏကိုခေါ်သွားတယ်မိုးတီဟာအိတ်ခဲထဲကိုရောက်တာနဲ့အိတ်ဆက်လို့မပြောနိုင်သေးဘဲနဲ့မိုးတီဝီပြောတဲ့မွေအဖွဲ့အကြောင်းကိုစဉ်းစားနေပါတယ်မွေအဖွဲ့ဟာရန်ညိုးရန်စကြီးလုံးပါတယ်အားနွယ်တဲ့မိမတယောက်ကိုအခုလိုအညှိုးကြီးကြီးလိုက်ပြီးတော့တိုက်ခိုက်နေတာကိုကိုစွမ်းညံစွမ်းရှိသလောက်ကာကွယ်ပေးမယ်လို့ဆုံးဖြတ်လိုက်တယ်
မော်ဒီဟာနောက်တနေ့ကိုရောက်တဲ့အခါမှာအဲ့ရဆော့ဆော့ထားပြီးတော့အင်ကြီးပတ်ဝန်းကျင်ကိုလှည့်ကြည့်တယ်။ခြံဝင်းတနေ့ရောက်တဲ့အခါမှာခွေးတုံးကောင်ကိုအစာကျွေးနေကြတဲ့လူပုလေးနှစ်ယောက်ကိုတွေ့ရတယ်။လူပုလေးနှစ်ယောက်တညလုံးအိတ်ဆက်ခဲ့ပုံမရှိတာကြောင့်လဲမေးကြည့်လိုက်တဲ့အခါမှာသူတို့ဟာတယောက်ကို3နာရီစီအိတ်ကြောင်းလဲပြောပြတယ်။အဲ့ဒီချိန်မှာပဲမိုးတီဗီအဲ့ရနိုးလာပြီးတော့စားတောက်ဖွေရတဲ့စီစဉ်နေရကိုမြင်ရပါတယ်။ငွေဖွဲ့ရဲ့လေကြီးရောက်တဲ့နေ့ကစပြီးတော့အစားအသောက်ကိစ္စတွေကိုမိုးတည်ပြီးပဲစီစဉ်ပြီးတော့လူပုလေးတွေကိုလုံခြုံရေးတာဝန်အချိန်ပြည့်ယူခိုင်းထားပါလေ။မိုးတည်ပြီးရဲ့အင်ကြီးဟာရွာစည်းဝေးထဲမှာရှိတဲ့အတွက်လဲငွေအဖွဲ့အနေနဲ့နေ့ဘက်မှာအန္တရာယ်ပြုရဲမှာမဟုတ်ပါဘူး။အဲ့ဒါကြောင့်လဲမိုးတည်ပြီးကိုခေါ်ပြီးတော့မိုးတည်ကကျွန်တော်စိုက်ကင်းကိုခဏပြန်ပြီးတော့ဒူးလေးယူရအောင်မယ်။နေ့ဘက်ဆိုတော့စီလူတွေအသင့်ရဲမှာမဟုတ်ဘူး။ပြီးတော့သူတို့အဖွဲ့ရဲ့အရေးအခြေကိုလည်းအကဲခန့်ကြည့်လိုက်အောင်မယ်။ကျမလည်းတိတ်ပြီးတော့မစိုးရိမ်ပါဘူး။ရှင်သာအမြန်ဆုံးပြန်လာခဲ့ပါ။ငွေဖွဲနဲ့ကျမဟာအခုတစ်ခါကတော့နောက်ဆုံးတိုက်ပွဲဖြစ်မှတည်ကြတယ်။ကျမမြေမပြင်းနဲ့လှည့်ပြေးနေရတာကြားပြီးဒီတစ်ခါကတော့ထွက်မပြေးချင်တော့ဘူး။သူတို့အဖွဲ့နဲ့ရင်ဆိုင်တော့မယ်။မိုးဒီဟာချောမောလှပတဲ့မိုးဒီဝီရဲ့မျက်နှာကိုငေးပေါ်ကြည့်ရင်လည်းတပင်းချလိုက်ပါလေ။ရုပ်ရည်နဲ့မမျှအောင်ရန်အရည်တွေများလို့နဲ့မိုးတီဗီရဲ့ဘဝကိုတနာကယူနာတက်တလို့ရှိလာပါလေ။မိုးတီဟာစိုက်ကင်းကိုပြန်ရောက်တဲ့အခါမှာလှသူကိုစာချောက်ရုပ်အနားမှာတွေ့ရတဲ့အတွက်လဲနှလုံးပြူးသွားတယ်။စာချောက်ရုပ်ထဲမှာဂျူးရုပ်ကလေးကိုသူဖွက်ထားတာဖြစ်ပါလေ။လှသူဘာလုပ်နေတာလဲ။စာချောက်ရုပ်ကိုနေရာရှိမလားလို့မပြောပါနဲ့ကွာ။ဒီနေရာကကောင်းပါရဲ့။ညာငါပြန်မအိတ်တော့မင်းတယောက်တည်းအဲ့လိုအစင်ပြေးလာငါတယောက်တည်းအေးရဲတဲ့ကောင်မှမဟုတ်တော့ကွာလူပုလေးကလာပြောတာနဲ့ရွာထဲမှာတော့အိတ်တယ်ဂျာနဲ့နေပါဦးမင်းကဘာဖြစ်လို့မိုးတီဝီရဲ့အိမ်ကြီးမှာအသွားရရတာလဲမိုးတီကလှတူရဲ့နားမှာထိုင်ပြီးတော့မိုးတီဝီနဲ့မွေလီရဲ့ရန်ညိုးရန်စားကိုပြောပြလိုက်တယ်မိုးတီရဲ့စကားဆုံးတဲ့အခါမှာလှတူကမျက်လုံးပြူးသွားခဲ့ပြီးတော့ကန်းဆက်ကိုကြည့်ပါတယ်ဟမ်ဒါဆိုရင်တော့ဒီလူတွေကလူဆိုးတွေပေါ့အဲ့တော့ဆိုရင်ငါတို့ရွာအတွက်လည်းအနေရှိတယ်ဒီနေ့တော့ဒီကောင်တွေမင်းနဲ့စစောရောက်လာပြီးတော့ငါပြောသေးတာဝယ်သွားသေးတယ်တမလာလူမင်းဒီနေ့ကစပြီးတော့ဒီကောင်တွေလှေကြီးရှိနေတဲ့စိုက်ခင်းမှာညမဲ့အိနေတော့ညနေစောင်းတာနဲ့ရွာတွေကိုပြန်အိရွာကင်းဖွဲ့ကိုလည်းလှေကြီးကိုမတင်ကားစရာကောင်းတယ်ဆိုတာကြိုပြီးတော့သတင်းပို့ထားငါတော့မိုးတီဗီလိုနဲ့တွားနေပြီးတော့သူ့ကိုအနီးကဆောက်ရှောက်ပြီးမယ်ဒုက္ခရောက်ပြီးတော့အားကိုးရမယ်ဖြစ်နေတဲ့မင်းလေးကိုအခုအညီပေးရမှာငါတို့ယောက်ျားလေးရဲ့ဝတ္တရားပဲအဲ့လိုပြောနေရင်လည်းလှသူရဲ့ခေါင်းပေါ်မှာပြန်ဝဲသွားတဲ့ပြားတဲ့ကောင်ကိုမြင်တွေ့ရလို့မိုးတီရဲ့မျက်လုံးတွေပြူးကျဲသွားခဲ့ပါတယ်ဟမ်ဘသူတကောင်ပါလားတော်လေးကဘသူတွေဝင်သွားသေးလဲမိုးတီရဲ့စောစောကရွာမှာအလေရောက်နေတဲ့မင်းလေးကိုတော်စမှာငါတွေးလိုက်တယ်။အကြီးမြရဲ့ရက်စွေရမျိုးဆိုတော့လေ။ဒါဆိုတော့ငါမြင်လိုက်သွားမှဖြစ်မယ်။မိုးဒီကအဲ့လိုပြောပြီးတော့ညဘက်ခီးသွားတဲ့အခါမှာထုံးလေးရှိတဲ့မီးတုတ်ကြီးတစ်ခုကိုကျူပြီးတော့တောဆက်ဘက်ကိုပြေးသွားတယ်။မိုးဒီရောရွာပြင်တောဆက်မှာတာမန်ပြားတွေထက်နှစ်ဆလောက်ကြီးတဲ့ဘဒူးကောင်တွေရှိပါတယ်။ရွာသူရွာသားတွေဟာဘဒူးအုံရှိတဲ့နေရာကိုရှောင်ကွင်းသွားလို့ရှိတယ်။ဘဒူးတွေရဲ့အတုတ်ခမ်းရရင်အလုံးကိုအစိတ်ပြင်းတဲ့အတွက်လေအသက်အန္တရာယ်ကိုတော့ထိပါနိုင်တယ်။တောဆက်မှာရှိတဲ့ဘသူအုံကိုမျက်စိလေးလမ်းမှားပြီးတော့ရောက်သွားတဲ့မုတ်ဆိုးတွေနဲ့ထင်းကုတ်သမားတွေအသက်ဆုံးခဲ့ပူပါလေ။ရွာအလေပတ်ရောက်လာတဲ့မေးမချောလေးကိုသူကိုယ်တိုင်တကြီးအိမ်ကိုလိုက်ပြီးတော့ပို့ပေးခဲ့ပူတဲ့အတွက်လဲသူမထွက်စိုးရိမ်ပူပန်နေပြီ။မိုးဒီဟာတောဆက်ကိုပြေးလွှားသွားရင်းနဲ့ဘသူအုံတွေရှိတဲ့နေရာကိုတဖြည်းဖြည်းနဲ့နီးကပ်လာပါလေ။အဲ့ဒီအချိန်မှာပဲသူ့ရဲ့ရှေ့ခန်းလန်းလန်းမှာဘဒူကောင်လေးကိုအင်ဂျင်နဲ့ရိုက်ပုတ်နေတဲ့မေးမချောလေးကိုမြင်ရတယ်။မေးမချောလေးဟာတယောက်တည်းချွေးတီးတီးကျနေပြီးတော့အနှွေးထည်နဲ့ဘဒူတွေကိုမောင်းနေပါတယ်။ကြာရင်လက်အံတီးပြီးတော့ဘဒူတွေကိုက်တာကိုခံရတော့မယ့်အနေအထားဖြစ်ပါတယ်။အဲ့ဒီအချိန်မှာမိုးသီးဟာအသင့်ပါလာခဲ့တဲ့မီးတုပ်တစ်ချောင်းကိုမီးညှိပြီးတော့မေးမချောလေးအနှောင်းကိုပြေးသွားကမီးတုပ်နဲ့ဘဒူတွေကိုချောင်းလန့်ထုတ်ရပါတယ်။သူမရဲ့လက်ထဲကိုလည်းမီးတုပ်တစ်ချောင်းကိုထိုးထည့်ပေးရတယ်။ဘဒူတွေဟာမီးတုပ်ကအခိုးငွေ့နေတဲ့မီးချိန်ကြောင့်လေရှေ့ကိုမတူးရတော့ပဲနဲ့နောက်ကိုဆုတ်သွားကြတယ်။မိုးဒီဟာမီးတုပ်ကိုဝေ့ရင်းရင်းနဲ့ဘဒူးတွေကိုချောင်းလန့်ထုတ်ရင်းမေးမချောလေးလက်ကိုဆွဲက
အဲ့နေရာနေပြေးထွက်လာခဲ့တယ်။မေမချော်လေးဟာမော်ဒီဆွဲခေါ်ရနောက်ကိုပြေးလွှားရင်းနဲ့လိုက်ပါလာတယ်။ဘသူကောင်တွေမရောက်နိုင်တဲ့နေရာကိုရောက်တဲ့အခါမှာမေမချော်လေးကကျေးဇူးတင်လိုက်တာရှင်။ရှင်သာမလာရင်ပြားရည်ရဲ့ကြားမှာကျမတို့ဒုက္ခပါပဲ။ဒုက္ခမဟုတ်ဘူး။ခင်ဗျားအသက်တည်မှာဘသူတွေအတုတ်ခံရရင်အသက်တည်ဆုံးနိုင်တယ်။ဒီကောင်တွေအစိတ်ကအရင်ပြင်းတယ်။အတုတ်ခံရသည်လား။မိုးဒီကအဲ့လိုမေးလိုက်တဲ့အခါမှာသူမကလက်မောင်းနေရာကိုပြပြီးတော့နှစ်ကြိမ်လောက်တော့အတုတ်ခံလိုက်ရတယ်။ရှင်သာမလာရင်ကျမလက်ပန်းကျပြီးတော့အများကြီးအတုတ်ခံရမှာတည်ကြတယ်။မိန်းကလေးကအဲ့လိုပြောလိုက်တဲ့အခါမှာမိုးဒီဟာဘသူအတုတ်ခံရတယ်ဆိုရင်သူမရဲ့လက်မောင်းကိုလှမ်းကြည့်လိုက်တဲ့အခါမှာအနီးဆက်နှစ်ဆက်ကိုပဲမြင်ရပြီးတော့နာရာညှဉ်းညူတာမရှိတဲ့အတွက်လဲအံ့ဩနေမိပါတယ်။ဘသူတွေရဲ့အစိတ်ဟာပြင်းလွန်းတဲ့အတွက်လဲယောက်ျားလေးတောင်ဘသူအကိုက်ခံရရင်နာကျင်စွာညှဉ်းညူနေလေရှိပါတယ်။အဲ့ဒီအချိန်မှာပဲမိန်းကလေးကအထိတ်တလန့်နဲ့ဟင်ဂျင်ဘက်ထဲမှာဝင်နေတယ်။အဲ့လိုပြောပြီးတော့အင်ဂျီတွေကိုနှိုက်ပြီးတော့ဘသူကောင်ကိုအလျင်မြန်စွာနဲ့ပဲဆွဲထုတ်တယ်။ဒါပေမဲ့လည်းဘသူကောင်ကိုလွယ်လွယ်နဲ့ဆွဲမထုတ်ရတာကြောင့်လည်းအချက်ကိုမငဲ့နိုင်တော့ဘဲနဲ့အင်ဂျီကျဲသီးကိုဖြုတ်ပြီးတော့ဘသူကောင်ကိုရှာပါတယ်။မိုးဒီဟာမျက်လုံးပြူးမျက်စံပြူးနဲ့သူမရဲ့ရင်အစုံကိုရောင်ရမ်းပြီးတော့အကြည့်နေပါလေ။အဲ့ဒီအခါကျမှပဲမီးရှိန်ထိပြီးတော့မူးဝေနေတဲ့ဘသူကောင်ကိုတွေ့ပြီးတော့မြေပေါ်ကိုလှုပ်ပစ်လိုက်တယ်။မိုးဒီဟာအဲ့ဒီမြေငွေကိုကြည့်နေချိန်မှာသူမရဲ့အတွင်းခံအင်ဂျီအိတ်တွေကခေါင်းပြူထွက်လာတဲ့အနှဲ့ရောင်ကျိုးစားလိုလိုအရာကိုသတိပြုလိုက်မိတယ်။အဲ့ဒီအရာကိုတည်တည်ကြာကြည့်လိုက်တဲ့အခါမှာအလွန်ကိုသေးငယ်တဲ့ငွေဒီကောင်ဖြစ်တဲ့အတွက်လဲအထိတ်နဲ့လန့်ဖြစ်ပြီးတော့ဟာမွေမွေခင်ဗျားရင်ဘက်ထဲမှာမွေဝင်နေတယ်မိုးဒီကအဲ့လိုအွန်လိုက်ပြီမဲ့လေမိန်းကလေးကထိတ်လန့်မှုမရဘဲနဲ့အပေါ်အင်ကြီးကျဲသေးကိုပြန်တက်လိုက်တာရှင်မကြောက်ပါနဲ့ဒီမွေတွေကကျမရဲ့တက်တော်ဆောင်မွေတွေပါဟင်မွေကိုအင်ကြီးအိတ်ထဲမှာထည့်ထားတယ်ခင်ဗျားကမကြိုက်ဘူးလားကျမရဲ့အလုပ်ကမွေဖန်းတဲ့အလုပ်ပါစက္ကန့်မှာမွေအလံပဲပြတဲ့အလုပ်ကိုလှုပ်တယ်အဲ့ဒါကြောင့်လေဘိုက်တွေကမွေအတွက်ရှင်လုံးဝမစိုးရင်ပါနဲ့ကျမအတွက်အန်ဒီလုံးဝမရှိတော့ပါတောဆက်ကိုကျမတယောက်တည်းထွက်လာတာကလည်းမွေရှိမရှိသိကျင်လို့ပါမိန်းမပြိုလေးကအဲ့လိုပြောလိုက်တဲ့အခါမှာမိုးသီးဟာပါဇက်အဟောင်းသာဖြစ်သွားရတယ်အခုလိုချောမောလှပါတဲ့မိန်းမပြိုကကြောင်မဲ့ဖွေရကောင်းတဲ့အသက်မွေးဝမ်းကြောင်းအလုပ်ကိုလုပ်ကန်နေတယ်မိုးသီးကတက်ပြင်းကိုချပြီးခင်ဗျားမှာမွေတွေရှိသေးလားရွာကအိမ်လေးထဲမှာမွေဟောက်3ကောင်ရှိတယ်။အတိုင်းမဲ့လည်းမစိုးရင်ပါနဲ့။ကျမရဲ့မွေကိုလုံလုံကျုံကျုံသိမ်းထားပါလေ။ဒါနဲ့ကျမရဲ့နာမည်ကလှောင်မာလို့ခေါ်တယ်။ရှင့်နာမည်ကရောဘယ်လိုခေါ်တော့။မင်းပြိုလေးကအဲ့လိုမေးတဲ့အခါမှာမိုးဒီကသူ့ရဲ့နာမည်ကိုပြန်ပြောပြတယ်။သူမကလည်းတီးတူးလေးရီရွတ်ပြီးတော့မိုးဒီမိုးဒီကျေးဇူးလေးနဲ့အရင်ဆန်းတဲ့နာမည်ပဲအခုလိုကျမကိုကယ်တင်ပေးတာကျေးဇူးတင်ပါတယ်ရှင်အဲ့ဒါကြောင့်လည်းရှင်အားတဲ့တနေ့မှာကျမရဲ့အိမ်လေးကိုလာလေပါရှင်ကိုကျမရဲ့မြွေဟောက်၃ကောင်နဲ့ဖြည့်ဖြော်ပါမယ်မလုပ်ပါနဲ့ဗျာမြွေကိုကျွန်တော်မကြည့်ကျင်ပါဘူးကျွန်တော်ခင်ဗျားကိုသတိပေးချင်တာကအခုလိုတယောက်တည်းတောဆက်ကိုဘယ်တော့မှမလာနဲ့ဒီတော့လဲမှာမမြင်နိုင်တဲ့အန္တရာယ်တွေရှိနေတဲ့အပြင်ရွာပြင်မှာကလည်းလူစိုးသမျှရင်နဲ့တွေ့နိုင်တယ်ရွာပြင်မှာလူစိုးသမျှရင်နဲ့တွေ့နိုင်တယ်ဆိုတော့ရှင်ကလူစိုးသမျှလားသူကစိုက်ခဲအလုပ်ကိုပဲလုပ်ပြီးတော့ရိုးရိုးသားသားနဲ့အသက်မွေးတဲ့သူပါအလကားနောက်တော့ပါရှင်ရွာကိုစောက်ရောက်တဲ့နေ့ကလေးကရှင်စိုက်ခဲလုပ်မယ်ကျမသိပါရဲ့ရှင်ကိုယ်တိုင်စိုက်ခင်းတွေကထပြီးတော့တကြီးအိမ်ကိုလိုက်ပို့ပေးခဲ့တာပဲအဲ့နောက်မှာတော့မိုးသီးနဲ့လှောက်အောင်မှာစကားတပြိုပြိုနဲ့တောဆက်ကနေပြန်လာခဲ့လှောက်အောင်မှာရီစရာတွေကိုရှာကြံပြောဆိုတက်ပြီးတော့ပြိုပြိုနေတတ်သူဖြစ်တဲ့အတွက်လဲမိုးသီးနဲ့ခဏလေးမှာပဲရင်းနှီးသွားခဲ့တယ်စိုက်ခင်းကိုရောက်တဲ့အခါမှာလှသူနဲ့မိတ်ဆက်ပေးပြီးတော့သူမစားဖို့မပြောသီးနဲ့တင်းမောသီးတွေလက်ဆောင်ပေးလိုက်တယ်မိန်းကလေးဟာလက်ဆောင်ပစ္စည်းတွေကိုပိုက်ပြီးတော့ရှင်ကခင်စရာကောင်းတဲ့လူတယောက်ပဲအရှိစက်ပြီးတော့ခင်ခင်မင်မင်နေခွင့်ရရင်
ဘလောက်ကောင်းမလဲအတိုင်းမဲ့လူတွေရောမွေတွေကရောကန်စီမန်ရာကိုလိုက်ပါနေကြရတာမဟုတ်လားမိန်းကလေးကအဲ့လိုပြောပြီးတော့ထွက်သွားပါတယ်မိုးဒီကလည်းသူမနဲ့တောဆက်မှာအချိန်ကုန်သွားတဲ့အတွက်လဲမိုးဒီရဲ့အိမ်ကြီးကိုညနေစောင်းမှာပဲပြန်ရောက်ခဲ့တယ်ရှင်ပြန်လာသေးရဲ့နော်ကျမအရှင်စိတ်ပြောင်းသွားပြီးတော့မလာတော့ဘူးထင်နေလားဘာလဲကျွန်တော်ကကြောက်လို့ထွက်ပြေးသွားပြီးထင်လို့လားတောဆက်မှာမိန်းကလေးတယောက်ဘသူတွေကြိုက်တာခံနေရလို့ကဲတင်ပေးနေရလို့ပါအဲ့လိုပြောဆိုပြီးတော့လှောက်အောင်မာနဲ့တွေ့ဆုံခြင်းအကြောင်းကိုပြန်ပြောပြတယ်။မိုးဒီရဲ့စကားကြောင့်လည်းမိုးဒီဝီကရင်ဘက်ကိုလက်နဲ့ဖိပြီးတော့အမလီအဲ့ဒီလှောက်အောင်မာဆိုတဲ့မိန်းကလေးကကံကြီးပြီလို့ပေါ့နော်။ရှင်းတာမကြေရင်ပြားကြီးတွေကြိုက်တာကြောင့်လည်းအစိတ်တက်ပြီးတော့တေးမှာပဲ။ဒါနဲ့အဲ့ဒီကမာလေးကလှရလား။လှပါဗျာ။လှတာကမှခင်များနဲ့နေလားငါလားပဲ။ဒီလိုလှတဲ့မိန်းကလေးမျိုးကိုကျမတွေ့ချင်လိုက်တာမိုးဒီဝီကအဲ့လိုပြောတဲ့အတွက်လဲမိမတွေရဲ့တယောက်နဲ့တယောက်ရှင်းပြိုင်လူစိတ်ကိုတွေးပြီးတော့ကြီးကျင်စိတ်တွေဖြစ်ပေါ်လာတယ်မိုးဒီဝီဟာမိုးဒီလက်ထဲကဒူးလေးနဲ့ကြောမှာတိုင်းလွှဲထားတဲ့မြားကြီးတောက်ကိုကြည့်ပြီးတော့ရှင်ကဒူးလေးပြက်အတော်ဖြောက်တယ်နော်ဒူးလေးပြက်ဖို့ကိုအမြဲလေးကြည့်နေပုံရတယ်ဟုတ်တယ်အဲ့လိုပြောပြီးတော့မိုးသီးဟာမြားကြီးတောက်ထဲကမြားနှစင်းကိုထုတ်ပြီးတော့အနားမှာရှိတဲ့တစ်ပင်ပေါ်မှာတွဲလောင်းကျလျက်ရှိတဲ့ပြက်သီးနှလုံးကိုတစ်စက်တည်းပြစ်ပြလိုက်တဲ့အခါမှာမိုးဒီဝီကမျက်လုံးပြူးသွားခဲ့တယ်။အရှင်းရဲ့ဒူးလေးပြစ်ပုံကအယမ်းမြန်ပြီးတော့အယမ်းတိကျတာပဲနော်။ပြစ်မှတ်ကိုချိန်တာတော့မမြင်လိုက်ရဘူး။ကျုပ်တို့ရောလူငယ်တွေအားလုံးကတော့ဒူးလေးပြစ်တာဝါသနာပါကြတယ်။ဒါမဲ့လည်းကျုပ်ကတော့လူငယ်အားလုံးထဲမှာဝါသနာအကြီးဆုံးပဲ။ကျုပ်တော့လည်းဘသူကမှမြားပြစ်မကောင်းကြဘူးဒူးလေးကိုပြစ်ခံဒီမှာအသက်အောက်ပြီးတော့ပြစ်မှတ်ကိုကြည့်ရတာပြစ်မှတ်ကိုချိန်ဖို့အချိန်မပေးနိုင်ဘူးအကြည့်တစ်ချက်ကမြားသစင်းပဲမိုးဒီကအဲ့လိုပြောပြီးတော့ကြည်တော့ထဲကမြားသစင်းကိုထုတ်ပြီးတော့အနောက်ဘက်ကိုစက်ခနဲ့လှည့်ပြီးတော့တက်ပြီးတလုံးကိုပြစ်ပြလိုက်တယ်မိုးဒီဝီဟာအတော့ကိုအဲဩသွားပြီးတော့ကြည့်လို့ရမ်းကောင်းတာပဲစက်ခနဲ့လှည့်ပြီးတော့ပြစ်ထည့်လိုက်တယ်ချိန်တော်မမြင်လိုက်ရဘူးရှင်ပြောသလိုအကြည့်တစ်ချက်ကချိန်ချင်းပဲဆိုပြီးတော့အချီးမိုးပါတော့တယ်မိုးဒီကလည်းဒူးလေးကိုစပွဲပေါ်မှာတင်ပြီးတော့ဒီနေ့ညမှာမွေဖွဲ့ကလူတွေကခမည်းတော်အန်ရီပေးနိုင်တယ်ဘာပဲဖြစ်ရွာကင်းဖွဲ့ကိုကျုပ်တို့တရင်ပို့ပေးခဲ့ပြီကင်းဖွဲ့ကသူတို့ကိုတားမှပေးကြတယ်ဟင်မွေဖွဲ့မှာလက်နဲ့အပြည့်အစုံရှိတယ်။သူတို့ဖွဲ့ကိုရွာကင်းဖွဲ့ကတားဆီးနိုင်မှာမထင်ဘူး။ဒါတော့ဟုတ်တယ်။မိစဉ်ကြည့်ပြီးတော့ကရမှာပဲ။ညောင်ရောက်တဲ့အခါမှာမိုးသီးနဲ့လူပုလေးနှစ်ယောက်ဟာလက်နဲ့ကိုစီနဲ့ခြံဝင်းထဲမှာလှည့်ကြည့်နေကြတယ်။မိုးရီဝီကိုယ်တိုင်၆လုံးပြူးတနက်ကိုကန်ပြီးတော့ရန်သူကိုရင်ဆိုင်ဖို့အသင့်အနေထားရှိနေပါလေ။ညောင်တကောင်ကိုရောက်တဲ့အခါမှာရွာစီယိုဘက်ကစူးစူးညံ့ညံ့အတန်တွေကိုကြားရပြီးတော့တနက်တန်တွေကိုလည်းကြားရပါလေ။လူပုလေးနှစ်ယောက်ကနှလုံးပြူးတနက်ကိုအတင်းပြင်းပြီးမွေလီရွာလေးကိုရောက်လာပြီအဲ့ချိန်မှာမိုးဒီဟာမြားတဲ့တစ်ချောင်းကိုအတင်းထုတ်ပြီးတော့ဒူးလေးထဲမှာထည့်ထားပါတယ်ခဏကြာတော့ရွာလေးကအတန်တွေငြိမ်သွားပြီးတော့တနက်တန်တွေကလည်းတိတ်ဆိတ်သွားတယ်မိုးဒီခံမဲတဲ့အတိုင်းပဲရွာကင်းအဖွဲ့ဟာလက်နဲ့အပြည့်စုံရှိတဲ့မွေဖွဲ့ကိုရှင်းနိုင်ဟန်မရှိပါဘူးမကြာခင်မှာမွေဖွဲ့ဟာရွာတောင်ပိုင်းကိုရောက်လာတော့မယ်မိုးဒီဟာခြံစည်းရိုးအနားကအုတ်တတိုင်းကိုအကာအကွယ်ယူပြီးတော့လူပုလေးနှစ်ယောက်နဲ့မိုးဒီဝီကိုလည်းအဲ့နေရာမှာပဲနေရာယူခိုင်းလိုက်တယ်။ခဏကြာမှတော့ခြံစည်းရိုးထိပ်မှထွန်းထားတဲ့မီးတုပ်ရဲ့အလင်းရောင်နဲ့အိမ်ဘက်ကိုချင်းကပ်လာခဲ့တဲ့မွေဖွဲ့ကိုတွေ့ရတယ်။မိုးဒီဟာမွေဖွဲ့ရဲ့အတင်ရဲတဲ့အပြုမူကိုကြည့်ပြီးတော့လူပုလေးနှစ်ယောက်နဲ့မိုးဒီဝီကိုတနက်နဲ့မပြစ်နိုင်ဘူးတားဆီးလိုက်တယ်။အဲ့နောက်မှာတော့အရှင်ဆုံးကနေရောက်လာတဲ့လူရဲ့ယင်ဘက်ကိုဒူးလေးနဲ့ပြစ်လိုက်တဲ့အခါအဲ့ဒီလူဟာအင်းခနဲ့អော်ပြီးတော့လဲကျသွားခဲ့တယ်။မွေဖွဲ့ဝင်တွေက၎င်းတို့အဖွဲ့ကလူတယောက်ထိမှန်သွားတဲ့အတွက်လဲအံ့ဩသွားကြပြီးတော့လဲကျသွားခဲ့တဲ့သူတို့ရဲ့လူတွေကိုကမန်းကဒန်းကြိလိုက်တဲ့အခါမှာမြားမှန်သွားတဲ့ကြောင်သိရတဲ့အတွက်ဟာမြားနဲ့ပြစ်နေပြီကွာသတိထားကြ။អော်လိုက်ကြပါလေ
အဲ့ဒီအချိန်မှာပဲမိုးသီးကဒူးလေးနဲ့တစ်ချက်ပြီးတစ်ချက်ပြေးလိုက်တဲ့အခါမှာရန်သူ3လေးယောက်လောက်လဲကျသွားပြန်ပါတယ်ရန်သူတွေဟာအတန်အသင့်မြားတွေရဲ့အန္တရာယ်ကိုအတော့ကြောက်သွားပြီးတော့မြေပေါ်မှာဝတ်သူကဝတ်တစ်ပင်နောက်မှာပုံးသူကပုံးနဲ့အလုရှုပ်နေကြတယ်၎င်းတို့ဟာနေရာယူပြီးတဲ့အခါမှာမိုးသီးရှိတဲ့အိုးတိုင်းနေရာကိုတနက်တွေနဲ့တိုင်းတိုင်းပစ်ပါတယ်ရန်သူအင်အားဟာအယောက်30နီးပါးရှိပြီးတော့လက်နက်မျိုးစုံနဲ့အပြင်းထန်ပစ်ခတ်နေတဲ့အတွက်လဲမိုးသီးတို့ဟာခေါင်းမထောင်နိုင်ပဲရှိပါတယ်လူပုလေးနှစ်ယောက်ဟာခေါင်းငုတ်ပြီးတော့အကြည်စံတွေကိုဖြည့်ပြီးတော့ပြန်ပစ်တယ်မိုးသီးဟာကမူးရှူးတို့မဖြစ်ပဲနဲ့သတိထားပြီးပစ်တဲ့အတွက်လဲနှောင်းတစ်စင်းလွှတ်ရင်တယောက်ချမြေဖြစ်ပါတယ်ဒါပေမဲ့ရန်သူအင်အားများပြီးတော့လက်နက်အင်အားကောင်းတဲ့အတွက်လဲမိုးသီးတို့ဟာတဖြည်းဖြည်းနဲ့အရေးနိုင်လာခဲ့တယ်အတန်ကြာတဲ့အခါမှာလူပုလေးနှစ်ယောက်ကသစုံတစ်ခုကိုဆုံးဖြတ်လိုက်တဲ့ပုံနဲ့ဒီမှာမိုးသီးမမလေးကိုခေါ်ပြီးတော့ပြေးပါဗျာကျုပ်တို့နှစ်ယောက်ခုခံပြီးတော့ပြစ်ထားလိုက်မယ်အဲ့လိုပြောတဲ့အခါမှာမိုးသီးဟာလူပုလေးနှစ်ယောက်ရဲ့စိတ်ဓာတ်ကိုအလွန်အလေးစားသွားတယ်သူတို့ဟာမိုးတီဝီအတွက်အခချင်းငွေယူပြီးတော့တတော်သောအလုပ်ကိုလုပ်ကြပါမယ်လေအန်ဒီရနဲ့ကြုံလာတဲ့အခါမှာအသက်ကိုယ်တော်ရင်းပြီးတော့ကျူးစားပေးကြတယ်မိုးသီးဟာ၎င်းရဲ့ပခုံးကိုပုတ်ပြီးတော့ခင်ဗျားတို့နှစ်ယောက်ရဲ့စိတ်ဓာတ်ကိုလေးစားပါလေဗျာခင်ဗျားတို့ပဲမိုးတီဝီကိုခေါ်ပြီးတော့ပြေးကြပါဒီကောင်တွေကိုကျုပ်ပဲခုခံထားလိုက်မယ်အဲ့လိုပြောလိုက်တဲ့အခါမှာလူပုလေးနှစ်ယောက်ကငြင်းကြတယ်မိုးရီဗီဟာသူတို့ရဲ့ငြင်းနေကြတော့စိတ်မရှိတော့တဲ့အတွက်ရှင်တို့တွေထိုင်ငြင်းမနေကြနဲ့အချိန်မရှိတော့ဘူးပြေးမှဖြစ်မယ်ကဲရက်ခနဲ့ဂုံမယ်ဒီမှာခုခံပြီးတော့နေရစ်ခဲ့တော့မိုးသီးရှင်နဲ့ကျမပြေးကြစို့ပြောလိုက်တဲ့အခါမှာမိုးသီးဟာမိုးရီဗီရဲ့တာဝန်မဲ့တဲ့စကားကြောင့်လဲအံ့ဩသွားပါတယ်မိုးရီဗီဟာသူ့မကိုအသက်နဲ့ရင်းပြီးတော့ကာကွယ်ပေးဖို့ကြိုးစားတဲ့လူပုလေးနှစ်ယောက်ရဲ့တစ္ဆာရှိမှုကိုအတိအမှတ်ပြုပုံမရပါဘူးမိုးသီးဟာမိုးရီဝီရဲ့စိတ်ဓာတ်ကိုမနှိမ့်ညွှန့်ချင်တယ်လို့ဖြစ်သွားပါတယ်ဒါပေမဲ့လေမွေအဖွဲ့ရဲ့တိုက်ခိုက်မှုကပြင်းထန်တဲ့အတွက်လဲသူမကိုခေါ်ပြီးတော့အင်ကြီးရဲ့အနောက်ဘက်ခြံစည်းရိုးကနေပြေးထွက်လာခဲ့တယ်မိုးရီဝီဟာတောစည်းဖက်နဲ့ဘောင်းပီချီကိုဝတ်ထားတဲ့အတွက်လဲကောင်းကောင်းပြေးနိုင်တယ်မိုးရီဝီဟာအမှောင်ထဲမှာမိုးသီးအနောက်ကနေစမ်းတော်ဝါဝါလိုက်ရင်းနဲ့ကျမတို့တွေဘယ်ကိုပြေးမှာလဲကျုပ်တို့ရွာလေးစီကိုပြေးလို့မဖြစ်ဘူးဒီလူတွေနောက်ရောက်ခံပြီးတော့လိုက်လာမှာပဲအဲ့ဒါဆိုရင်ရွာလဲနာမယ်မွေဖွဲ့ကိုဒီနေရာမှာအပြတ်ရှင်းမှဖြစ်တော့မယ်နှုတ်ဖို့ဆိုရင်ဒီကောင်တွေဟာခင်ဗျားကိုတက်လုံးအန်ဒီပေးလို့ဆုံးမှာမဟုတ်တော့ဘူးအဲ့လိုပြောတဲ့အခါမှာမိုးတီဗီကမိုးတီရဲ့လက်မောင်းကိုဆုပ်ကိုင်ပြီးတော့အစတော်ကတော့ဒီလူတွေကိုကျမလည်းအပြတ်ရှင်းမယ်လို့ဆုံးဖြတ်ထားပြီးသားပါဒါပေမဲ့ဒီကောင်တွေကလူဝင်အားလက်နဲ့အင်အားအဆစအရာကောင်းနေတော့ကျမတို့ဘယ်လိုလုပ်ပြီးတော့ရင်ဆိုင်ရမှာလဲဒီတော့ဘာမှမပူနဲ့ကျုပ်မှအကျင့်စီရှိပြီသားပါကျုပ်တို့တော်လေးကိုပြေးကြမယ်ဟမ်တော်လေးကိုပြေးရင်ကျမတို့မှအန္တရာယ်တွေပိုများမလာဘူးလားမိုးသီးကလက်ကပြပြီးတော့ဒီတော့ဒီတော့ဟာကျုပ်ကျွမ်းကျင်တဲ့နေရာပါကျုပ်ကငယ်လေးတွေကတိတ်ခုတ်တဲ့အလုပ်နဲ့တော်လေးကိုအကျိန်ပေါင်းများစွာလိုက်သွားဘူးလေဒီတော့လေးကိုရောက်တော့မှာပဲမွေဖွဲ့ကကောင်တွေကိုပျောက်ကြားနည်းနဲ့အပြုတ်တိုက်လို့ရပြီဒီမှာခင်ဗျားဘာမှမကြောက်နဲ့ကျုပ်တို့နည်းနည်းတော့စွန့်စားမှာပဲမိုးသီးကပြောလိုက်တဲ့အခါမှာမိုးတီဗီကအန်ကျိတ်ပြီးတော့စဉ်းစားလိုက်ပြီးတော့နောက်မှာကောင်းပြီကျမတို့စဉ်းစားကြတာပေါ့မွေတွေနဲ့တိုက်ပွဲဝင်ပြီးတော့တေးသွားရင်လေကျမခင်မဆိုင်တော့ကျမတို့တက်လုံးရှောက်ပြေးနေရတာတက်စားရင်ဒီကောင်တွေကိုအေးဆွန့်ပြီးတော့တိုက်တာမှကောင်းတယ်ရှင်ကကျမတို့နဲ့ဘာမှမဆိုင်ဘဲနဲ့မွေဖွဲ့ရဲ့ရင်ကိုမကြောက်မရွံ့ကာကွယ်ပေးရနော်ရှင်ကျေးဇူးကိုကျမတို့တက်မမိပါဘူးမိုးရီဝီကအဲ့လိုပြောတဲ့အခါမှာမိုးသီးကလူပုလေးနှစ်ယောက်ကိုတတိယပြီမွေဖွဲ့ရဲ့ရင်ကိုကာကွယ်ပေးတာချုပ်တယောက်တည်းမဟုတ်ဘူးလူပုလေးနှစ်ယောက်ကိုခင်ဗျားမိနေပြီလားအခုလောက်ဆိုလူပုလေးနှစ်ယောက်ဟာမွေအဖွဲ့ရဲ့လက်ချက်နဲ့အသက်ဆုံးနေလောက်ပြီ။ဘာဖြစ်ဖြစ်သူတို့နှစ်ယောက်ဟာကျမအခကြီးငွေပေးပြီးတော့တက်တော်ဆောင်အလုပ်ကိုလုပ်ခိုင်းထားတဲ့လူတွေ။ရှင်ကသာကျမအတွက်မစီမဆိုင်အသက်ဆုံးပေးလို့ကျေးဇူးတင်ပါတယ်။ဘာဖြစ်ဖြစ်လူပုလေးနှစ်ယောက်ကသစ္စာရှိတယ်ဆိုတာသိကြတယ်။သူတို့နှစ်ယောက်တရေပေါ်ကြောင်ပြီးတော့ထွက်ပြေးရတာပဲ
သူတို့မပြောနဲ့ခမရဲ့ခွေးကြီးတွေကိုတော့ခမရကကျေးဇူးတင်ရမယ်ခွေးကြီးတောင်းကောင်ကိုတော့အန်ရဖြစ်မှာဆိုတဲ့အတွက်လွရကျွရလွတ်ပေးလိုက်ပြီကဲအိမ်ကြီးမှာလည်းတနတ်တန်တွေတိတ်သွားပြီလူပုလေးနှစ်ယောက်ကတော့သိပြီးထင်တယ်ကျမတို့ပြေးမှာဖြစ်တော့မယ်အဲ့လိုပြောတဲ့အခါမှာမိုးသီးဟာဒီကိုကောင်းဆန်လို့နဲ့မိုးသီးဝီကိုစိတ်ပြေစွာပြုလာပါတယ်ဒါကြောင့်လေကျုပ်တို့သုံးဆက်ရောက်နေပြီခဏနေရင်ရောင်နေရလာပြီအလင်းအောင်ရလာနဲ့တော်လေးကိုဝင်ကြတာပေါ့လူဆိုးတွေရုပ်တည်းရဲ့ကျုပ်တို့ကိုမမြင်နိုင်သေးဘူးခဏကြာမှာတော့အာယုံတက်အချိန်ကိုရောက်ပြီးဖြစ်တဲ့အတွက်လဲအလင်းအောင်တွေထွက်ပေါ်လာတယ်မိုးသီးနဲ့မိုးသီးဝီဟာတော်လေးကိုစပြီးတော့ဝင်တယ်နေ့လည်ခင်းအချိန်ကိုရောက်တဲ့အခါမှာစမ်းကြောင်းတစ်ခုအနားကိုရောက်ပါတယ်ခမောင်းစမ်းကြောင်းမှာကိုလက်တန့်စင်ပါကျွန်တော်အဝေးမှာတောင်းနေပါမယ်ရေကျိုးချင်တာနဲ့အတော်ပဲမိုးရီဝီကအဲ့လိုပြောပြီးတော့စမ်းကြောင်းအဆက်ကိုဆင်းပြီးတော့မျက်နှာတက်ကိုလက်တန့်စင်ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးခင်ဗျာရှင်းဆက်ပြီးတော့မိုးရီဝီကိုလိုက်ပြီးတော့အန်ဒီယံပြုတ်နေကြတဲ့မွေဖွဲ့ကိုမိုးသီးတို့ကဘယ်လိုရင်ဆိုင်ကြမှာလဲပြီးတော့မွေဖွဲ့ကမိုးရီဝီကိုလုတ်ကျန်နိုင်ပါမလားမိုးသီးတို့အန်ရီတွေနဲ့ရင်ဆိုင်ရတဲ့အခါမှာဘသူတွေကထပ်ပြီးတော့ကဲတင်ပေးအောင်ပါလဲအပိုင်းကိုမှစောင့်မျှော်ပြီးတော့နားထောင်ပေးပါအောင်နော်မြစ်တာရှိထားပြီးတော့နားထောင်ပေးခဲ့ကြတဲ့ချစ်ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရခင်ဗျာပရိသတ်များအားလုံးပဲကိုယ်စိတ်နှစ်ပါးချမ်းသာပါစေ